Hello, Mimela. Jangan kau dapat jadi apa barai. Jangan di tenan ni guru, nama kita lah kalau jenis konsep sebiji jangan nama kita barai. Kalau jenis konsep sih memang lebih baik kalau cuma ia cikar bodi yang ni aku. Kalau jangan yang soalnya, dah alam ni bila kita time mana, jangan yang mana kita cuma ni pelan ni kita buat alam juzah ni cara. Alam juzah ni ada pelan ni mana, jangan ruh dua ko awal ni, jangan pelan ni kita buat dia mana. Kalau pelan yang mana dua ko ni mana, jangan dah lupa ni. Jangan yang mana kita buat mana, mudi bila mana, jangan ruh tempat cari tempat cuti, jangan ruh nyai sih mana, di tempat cuti jauh, jangan ruh new tali yo, cuti mana new tu bila bah. Nyai benar nama ini ni cara, kan? Rasul hari itu jenar pelan yang ada sama. Di zaman ini anda pada tempat dia ni, Yusa ni, jenar cuci mimi naal itu bapa si bujuk dia mati di mana itu sama kita. Kalau di mana mah, jenar awak di mah di trainer dia ni jenar bawa ini sama kita. Kalau jenar pun jenar bermasa mesti cuci mana, kan? Kalau jenar awak di mana ni udah dia ni, ni ko normal ni, pelan yang dia ni kan? Tapi Yusa, bapa mida siwa ni jenar bui pasi ni naal itu kita. Tapi usaha lebih awal itu baru, jangan lu minta semua jangan opita tu di tu orang buat syarikat dia tu cete, orang buat syarikat mana tu jangan ambil aro, emu ke salur dia, emu ke salur dia, jangan lu tujuh puluh tahun ni, pasal ni ada lagu lagu pun, aro jangan orang yang solusinya, memi palu lu lain lu memi solusi, jangan memi palu mampu lagu supaya dia percaya, mana soloraga, orang buat yang lagu malu dia tu. Juriya tu yang lalu itu, ye je lalu macam jauh, no. Tengah orang cina melayu balu orang lalu susu biru. Ima di time yang kau tu tanya, no, seorang pahu. Cina orang tanya yang ye lalu di, no, cina api ye lalu di. Di sana ibu besar itu, melayu betul ni, betul ni, betul ni, melayu itu wara, no. Tapi betul kau itu cina dua, tiga malam dia jauh, no. Lalu betul cina orang tu lalu jibian lah, no. Di tempat Yusa, kita tu patriarki lalu korai pahuada. Seni jauh mana jenama jual jual lah, kan? Jual jual lah, kalau jual di dalam, emak mana jenama, tetapi nasab tu ni mah, jenama si jauh ni boleh jadi, boleh jadi jenama piapu mah, lebih jadi, kan? NGO tu mah jenama lebih jadi. Tapi NGO apa lagi sih, lor? Nyusah baca mah ini pada te NGO versi, kan? Nyusah baca mah ini sih, te depan awal ini, lor, lor bau tiga thalo dah le solusi, lor, kau yang thalo dengan ni, tasha thalo dengan ni, tiga thalo tu semua versi tebal. Kalau ini versi mah jenama lebih jadi tu. Tangsa cahaya dengan seru, alam ini dia tak nyudwi ini betul. Nikah tidur yah, orang tidur yah lekam. Jono, benda pertama yang oleh keluar balik seru, kui kurang ini pertama dia awal lembam sah. Balik seru jono, ini masalah ini jono, ni awal kalau sasa yah lalu beli lalu beli. Jono tu ane sendir, no jono, dia pihon kui kurang masalah ini, aku sendir, no. Nayaud tu ane kacau, jono dia orang ni yah, no jono dia orang ni yah seru tipe apa tu balik seru. Di indah muda ini nak kanda engage sari, so aku jono way luar ini seru itu bodoh. ใช่ได้เออเนี่ยส่วนที่เราเองมาเราว่าส่วนเอพยันตัวอะไรเนี่ยเราอะไรเอ็นจีโอวิชาสักเท่าไหร่เด้แต่ยังจะรอไอเอ็นจีอ่ะพิรุณยานี่แต่ตามพยันตัวอะไรเพราะเราวิชาสักเท่านี้พิรุษีอุปโลกุดว่าทะเลสุริฮาวจะนอนมาตีเก่งกว่านะมาตีส่วนมีอะไรเปลี่ยนอะไรมีอะไรเปลี่ยนอะไรอีสิสิบกว่านะคนเดียวนั่นเองเรียกอาจารย์เราไอเอ็นจีวุ่นวุ่นทับบีบีวุ่นทับบีด้วยเช่นในมารถจะเอาไปโชว์สมบูรณ์ปุ๊บเนาะเราโชว์ไม่เท่าแค่ไหนเดี๋ยวจะเอาโชว์อะไรวิ่งเหยียดอะไรแล้วเนี่ยพี่เราจะเข้าใจเราชอบดูมันเยอะเลยเยอะๆมันมีเดียดได้เลยพี่เราจะเอาไปเหยียดอะไรสักทีก็โชว์อะไรเด็กเช่นเนี่ยพี่เราเอากล้องนี่ท่านเนี่ยเอาไว้อะไรเช่นจ้าเรามาแล้วว่าพี่เราเซ็นเซนต์จะเอาไปทำอะไรอยู่อะไรก็ต้องถ้าก็เห็นชัดอะไรไปมาบ้านเดียวเราโชว์อะไรกูเลยเทวดาเดียวกันเนาะไอ้มาจะเอาภาษาเดียวบอกว่าอะไรสักเรา
ဒီတော့ပေါ့နော်အဲ့တော့ယနေ့ကအင်တာဗျူးတွေတင်တဲ့ကဏ္ဍကျွန်တော်အမေရဲ့လုပ်ပေးနေရဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါတွေကိုလုပ်နေရတဲ့အတွက်ကျွန်တော်မှဒါဟိုတော်တော်ပြန်မှန်လာတယ်ပေါ့နော်ကျွန်တော်မှဒီအင်တာဗျူးတွေတင်တဲ့ကဏ္ဍရည်ကြီးပါလားဆိုတော့ကျွန်တော်စပြီးပေါ့ပါတယ်အဲ့တော့ခုနပြောဆိုလို့ဘိုးလုံးလောကတာကလူသမီးတွေအများဆုံးနဲ့ရှိတွေ့ရတယ်ရှိတွေ့ရတဲ့အခါမ
ဒီကျွန်တော်တို့ဘယ်လိုပေါ်လဲဆိုတော့ positive masculinity လို့ခေါ်တယ်အပြုသဘောဆောင်တော့ဒ
ဒီမျိုးသားဆက်မှုပေါ့နော်အဲ့တော့မျိုးသားဖြစ်တဲ့အခါကျတော့ဖြစ်တဲ့တဲ့ကကြိုးစားရမယ်။အခုညာအောက်မကြောက်ဘူးလို့အောင်မယ်။မမိသားစုမှာတာဝန်ရောဒီလိုစိတ်တွေပေါ့။ဒါမက်စကူလင်နတီပို့မျိုးသားဖြစ်ခြင်းဆိုတဲ့ဆက်သတ်မှတ်ချက်ကြီးသူစီမှာရှိတယ်။သို့သော်ဒါကသူများတို့ဒုက္ခပြည့်ရဲ့မက်စကူလင်နတီပေါ့။ပေါ့စတက်မက်စကူလင်နတီပေါ့နော်။ဆိုတော့အပြုသဘောဆောင်မယ်။အဲဆိုတော့ဒါကကျွန်
ဆက်ပြီးတော့မိတ်ဆက်ချင်တာကတော့သင်္ကန်းစာရေးကြည့်ရချက်ပေါ့နော်ကျွန်တော်ဒီသဏ္ဍာန်မှာဒီသင်္ကန်းစာရေးဘာတွေရှိရထားတယ်ပေါ့နော်တည့်ရောက်လာထားတဲ့သူတွေကိုကျွန်တော်ပါလိနဲ့တည်ကြမှာချင်ပါအာယူဒီလို့ပို့ခေါ်ရဲဆင်းနေခံတရားစီတရားတဲ့ PC ပေါ့နော်ကျွန်တော်တို့ကမြန်မာလေးတည်ကြမှာချင်ပါအာယူဒီလို့ပို့ခေါ်ရဲဆင်းနေခံတရားစီတို့ထည့်ပေးလိုက်တယ်သူကသုံးသွားတယ်ပေါ့နော်ဒီနည်
patriarchy လို့ခေါ်တဲ့ဘူဝါဒရဲ့စိုးချိုးတက်ရောက်မှုတွေအကြောင်းသိနာလိုက်သွားစီချင်တယ်။အဲ့တော့ခုနကကျွန်တော်အဖေလိုမျိုးဖခင်ရှိတဲ့သူတွေရှိမယ်။အကိုတိုင်းအဲ့လိုဖခင်မျိုးဖြစ်နေတဲ့သူတွေရှိဘူး။ပြောပြရဆိုငါဘယ်မိမောင်ကငါကျောင်းထွက်ဘူးเนาะ။ငါမျိုးသမီးလည်းငါကောင်းကောင်းမွန်မွန်ထားတာပဲ။ငါသားသမီးတွေလည်းကောင်းကောင်းမွန်မွန်ထားတာပဲ။အဲ့တော့ဘာဘူဝါဒတွေပါလာပြောမနေနဲ့လို့တက်ရောက်ချင်းစီရဲ့ရှူတောင်းမှာကြည့်လို့ရှိရဲ့လို့ကျွန်တော်စဉ်းစားကြည့်လို့ရတယ်။ညာလေခုနလိုမျိုး society တစ်ခုလုံးဒုမှုတိုင်းဝိုင်းတစ်ခုလုံးရှူတဲ့ဆိုတဲ့ရှူတောင်းမှာကြင်ဆိုလို့ရှိရင်เนาะ။ဘူဝါဒပေးတဲ့စိုးချိုးတက်ရောက်အများကြီးပဲရှိတယ်။အဲ့ဒါလေးကိုသိနာလေတော့သိချင်တယ်ပေါ့နော်။ဆိုတော့ကိုတပွားရဲ့အဆင်ပြေနေရင်တော့တမ်းမဟုတ်ဘူး။ဥပမာတချို့မျိုးသမီးတွေဆိုလည်းပြောကြတယ်။အကျမတို့မြန်မာနိုင်ငံကပေါ့နော်။တခြားနိုင်ငံတွေလိုမျိုးဈာမခွဲခြားဆက်ဆံမှုမရှိဘူး။ကျမတို့မြန်မာနိုင်ငံကဈာမစတန်ဒတ်ညီညွတ်မှုရှိတယ်ပေါ့။ဥပမာမျိုးသမီးတွေကမမောင်းရဘူးလို့ဘလုံးဝမကြည့်ရဘူးလို့စီကံသတ်မှတ်ချက်တွေမရှိဘူး။အဲဒီလိုမျိုးကျွန်တော်ပြောကြတယ်ပေါ့နော်။သို့တော့အဲ့ဒါကကိုတမိသားစုကိုအနေထားလေးကိုကွက်ပြီးတော့ကြည့်ပြီးတော့ပြောတာမျိုးပေါ့နော်။ဒီလိုမျိုးပဲねဒီ society တစ်ခုလုံးပေါ်မှာလူမှုတိုင်းဝိုင်းတစ်ခုလုံးပေါ်မှာတက်ရောက်နေတဲ့တက်ရောက်ချက်တွေကိုသိနာလေးပေါ့ဆက်ချင်တယ်။ပြီးတော့လို့ရှိရင်ဈာမဟန်ချက်ညီတဲ့လူမှုဖွယ်စည်းတစ်ခုဖြစ်လာဖို့အတွက်ဘာတွေပြောင်းလဲရမလဲဆိုတာကိုသိရှိသွားစေချင်တယ်ပေါ့နော်။ပြီးတော့လို့ရှိရင်နောက်ဆုံးသမတ်3ကတော့ကိုကိုယ်တိုင်မှလည်းပြောင်းလဲရမယ့်အတွက်ပေါ့အောက်နေရှိတယ်။အဲ့ဒါလေးကိုကျွန်တော်သတိထားမိပေါ့ဆက်ချင်တယ်ပေါ့။အဲ့တော့ဒီ course ကနေတော့ပြောင်းလဲသွားနိုင်သည့်အထိမလုပ်မပေးနိုင်ဘူး။သို့တော့ပြောင်းလဲသွားဖို့အတွက်ပြောင်းလဲဖို့အတွက်ကလဦးနံပါတ်1ဖြစ်တယ်။အဲ့တော့ဘာတွေပြောင်းလဲရမှာငါတို့ဘာလေးလိုအပ်နေတာလဲဘာလို့ဒီပူဝါဒကဘယ်လိုတက်ရောက်မှုတွေငါတို့ပုံရှိတယ်လဲဆိုတဲ့အချက်တွေကိုသိမြင်သွားစေဖို့ဒီတင်ပြပါတယ်ရှိပါတယ်ဒီတင်ပြမှာကျွန်တော်ပါပါမယ်ဆိုတော့သင်ခန်းစာအဖြစ်12ခုပါပါမယ်ပထမတစ်ခုကတော့ gender နဲ့လို့ခေါ်တဲ့ဈာမသမတ်ချက်တွေနဲ့ sex လို့ခေါ်တဲ့တဘာဝဒီလိမ့်နဲ့ဘယ်လိုပေါ်ချားတယ်ပေါ့နော်ဒါလေးကိုကျွန်တော်ပြောပါမယ်ဒုတိယကိုသင်တန်းမှာတော့ patriarchy လို့ခေါ်တဲ့ပူဝါဒအကြောင်းကျွန်တော်နည်းနည်းလေးဆွေးနွေးပါမယ်။တတိယတစ်ခုကတော့ stereotypes လို့ခေါ်တဲ့တရားသစ်သမှတ်ချက်တွေ။နံပါတ်၄ကတော့ gender norms လို့ခေါ်တဲ့အကြမ်းအရေးအရာကျွန်တော်တို့စံနှုန်းသတ်မှတ်ချက်တွေပေါ့နော်။လူမှုရေးအရာသတ်မှတ်ချက်တွေ။ gender roles လို့ခေါ်တဲ့အကြမ်းအရေးအရာအခန့်ကဏ္ဍတွေ။ gender relations လို့ခေါ်တဲ့အကြမ်းအရေးအရာဆက်ဆံရေးတွေပေါ့နော်။ဒီအကြမ်းဖြစ်တည်မှုပုံမှန်မှုတွေပြီးတော့ယောက်ျားနဲ့မိန်းမနဲ့တယောက်တစ်ယောက်ပြောဆိုဆက်ဆံကြတဲ့ပုံစံတွေ။အမေခဏကတော့ impacts of patriarchy ပေါ့နော်ဒါဒီဘက်က6ခုဒီ patriarchy ကိုကျွန်တော်ပြချပြီးတော့ပြောတာဆိုတော့ဒီဟာတွေရဲ့တက်ရောက်မှုတွေဒီ patriarchy ဟုတ်ပြီဒါဆိုဒါယူ patriarchy လို့ခေါ်ရဲဆိုရင် patriarchy ကြောင့်ဘာတွေဖြစ်တယ်လဲဆိုတဲ့အကြောင်းကိုကျွန်တော်ဆက်ဆွေးနွေးနေမယ်ပြီးတော့ socialization နဲ့ internalization ကိုကျွန်တော်ဒီအကြောင်းတော့ပြောမယ်ပြီးတော့ကျွန်တော်မျက်မျက်ပြောကြတဲ့ equity နဲ့ equality ဒါဘလို့ kwa တယ်လဲဘာတွေဆိုလိုတာလဲဒါလေးကိုကျွန်တော်ပြောမယ်နံပါတ်10ကတော့ gender နဲ့ leadership ပေါ့အမျိုးသမီးကောင်းဆောင်မှုနဲ့ gender နဲ့ဘယ်လိုချိတ်ဆက်မှုရှိသလဲ။နံပါတ်7ကတော့စူဂျီလို့ကျွန်တော်ခေါ်တယ်။ဒေးစေးတော့ကျွန်တော်သင်တန်းမှာဆက်ပြီးတော့ပြောပါဖြစ်ပါတယ်။နောက်ဆုံးနံပါတ်12ကတော့တကူလုံးကိုချုပ်ပုံပြီးတော့မှကျွန်တော် take home message အနေနဲ့ကျွန်တော် society တကူလုံးအနေနဲ့ကျွန်တော်မျိုးသားတွေအနေနဲ့မျိုးသမီးတွေအနေနဲ့ဘာတွေလို့ဆောင်တဲ့လဲမိဘတွေအနေနဲ့မိဘအုပ်ထင်းသူတွေအနေနဲ့ပေါ့နော်။ဘာတွေလို့ဆောင်တဲ့လဲဆိုတဲ့ message တွေကိုကျွန်တော်ပြသမှာဖြစ်ပါတယ်။အဲ့တော့ဒီ introduction လေးကတော့ဒီလောက်ပါပဲ။ဆိုတော့ဒီ channel လေးကိုအခုလည်းနားထောင်ကြည့်လိုက်ခြင်းအားဖြင့်ကိုယ့်အတွက်အကင်မှုရှိရမရှိဘူးဆိုတာလည်းသိတော့မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။